ဒီ moment မတိုင်းမနေရဥပဒေကြောက်ပါတော့ဒီပြည်တွင်းမှာရှိတဲ့ဒီမွန်ပြည်နယ်တင်မှာပဲတခြားသောဒေသမှာရှိတဲ့အလူငယ်လူရဲတွေအများကြီးပဲကျွန်တော်တို့ MSRF တွေဟိုဝင်ဖို့ဒီကံလန်းဓာတ်တွေစက်တွေဓာတ်တွေအများကြီးရှိပါရယ်ခင်ဗျဆက်စပ်ချင်းဒီပထမအပတ်မှာပဲလူကျွန်တော်ပြောလို့ရရတော့တော့ဆိုရှင်900လောက်တော့ရှိမယ်လို့တော့ကျွန်တော်ထင်တယ်ကျွန်တော်တို့မနေ့အလမ်းမြှအောင်ကျွန်တော်တို့ပြန်လဲ အဲဒီဖြေချတာတွေလည်းရှိတယ်တချို့ဆိုလို့ရင်တော့ပြန်မဖြေချပြေးနိုင်တာလည်းရှိတယ်ကျွန်တော်တို့အမင်အားတွေလည်းနည်းတာလည်းပါတာဘောနောအခုတော့နည်းနည်းလေးအားနဲသွားပါဘာဖြစ်လို့လဲဆိုတော့ဒီဥပဒေကချက်ချင်းကြီးအကောင့်ထဲပေါ်မှာမဟုတ်တာအเจ้าရောနောက်တခြားသောအကြောင်းအကြောင်းတွေကြောင့်ပါဘောနောပြီးတော့ဒီချို့လူငယ်တွေကလည်းသူ့ရဲ့နီးဆက်ရာအတေတာကတက်တွင်နေအဆက်တွေ့ရရယူပြီးတော့ပါဝင်သွားကြလို့ပဲဖြစ်ပါတယ် အဲ့တော့ဆက်သွေလာတဲ့ဒီအားလုံးစုစုပေါင်း INR ရဲ့ကျွန်တော်တို့အပုံຢာကိန်းတော့အနည်းငယ်မျှတာကျွန်တော်တို့အချိန်ကြီးကြောင်းကြောက်လက်ခံထားနိုင်ခဲ့တာရှိပါတယ်လို့ဒီမှာကျွန်တော်ပြောကြည့်ပါရခင်ဗျာကျွန်တော်တို့ MSRF ဒီ Mumbai Dollar Ye Tag ကိုလာရောက်ဆက်သွေကြတဲ့အာလူငယ်တွေလူရယ်တွေကတော့ ဒေတာဆုံနေပြအေအာရီတိုင်းကလဲရှိတယ်ဘကိုးတိုင်းကလဲရှိတယ်ရန်ကုန်ကလဲရှိတယ်ခင်ဗျအထူးတဖြစ်ကျွန်တော်တို့ဒီအာ नो ဗန်2ကနေပြီးတော့ကျွန်တော်တို့အတွက်ဒီအာလိုင်းဘောကနေပြီးတော့ဟိုဒီကျွန်တော်တို့လက်ခံနေတယ်ဆိုတဲ့အကြောင်းကိုဟိုကမ်ပိန်းတခုလုတ်ပြလိုက်ရတဲ့အကြောင်းဒေတာဘောင်းစုံကဟိုလူငယ်လူရွယ်တွေဆက်ွယ်လာကြတယ်ခင်ဗျအထူးအများဆုံးကတော့ရန်ကုန်တိုင်းနဲ့ကျွန်တော်တို့မြန်ပြည်နယ်ကဖြစ်ပါတယ် ไทนังမှာลาหยกอလုံးไก่จ่าเร่จนรุชวยเปียงอลุตมะอมลุงเหลุเยอมาสุกาแลจนรุโหเสร็จตวยดาชีบาเรคะหมะอคุลุดิสิมุมทานมะเนยุปะเรจอจนรุอมบีดอนลายอีตั่มสออฟแท้โกลุงเหลุเยฤ่ along အရင်เน <earth> ี่ยဟိုဂျိန်င်းထဲမှာဝင်ရောက်လာတဲ့အတွက်เจ้าကျွန်တော်တို့ MSR တက်အနေနဲ့အခြားသောဒီတောင်ဝေးတက်များလိုပဲပေါ့เนาะဒီအခက်အခဲဘောင်စုံနဲ့တော့ကြုံတွေ့ရတာရှိပါတယ်။ side တောက်နေထိုင်ရေးအတွက်ကတော့ကျွန်တော်ရဲ့မိခင်အဖွယ်ဈီးဖြစ်တဲ့ Monbi Federal County ကလုံးဝအပြေဝတန်ဝင်ယူထောက်ပါပြီးရဲ့အတွက်เจ้าတော့ဒီပြဿနာတော့ကျွန်တော်တို့မရှိပါဘူး။အခုနောက်ထပ်ရောက်လာတဲ့ ဒီရေဘော်တည့်လေးတွေအတွက်ဒီရေပိုင်းတွင်းမှာပဲကျွန်တော်တို့သင်နှန်းပေးဖို့ရှိပါတယ်။ဒီနောက်ထပ်ရောက်လာမဲ့ရေဘော်အတွက်လည်းသင်နှန်းထပ်ပေးဖို့ရှိပါတယ်။လင်းနက်တတ်ဆင်ကြီးအတွက်ကကြတော့ကျွန်တော်တို့ရဲ့လှုံဆောင်မှုပေါ်မှာအားရကျေနပ်မှုတွေပြည်သူတွေစီကတခဲတည်းနဲ့ရရှိတဲ့အတွက်ကြောင့်ဒီအထူးသဖြင့်ပြီးပါးကနေပြီးတော့ပြည်သူတွေကကျွန်တော်တို့ကိုရခင်ကထက်ဒီထောက်ပါတာတွေရှိတဲ့အတွက်ကြောင့်ဒီပိုမိုပြီးတော့ထောက်ပါတာရှိတဲ့အတွက်ကြောင့်ဒီလင်းနက်တတ်ဆင်ကြီးကိုလည်းမကြခင်ကျွန်တော်တို့ အကောင့်တွေပေါ်လာနိုင်မယ်ပြီးပြည့်စုံတက်စင်ပေးနိုင်မယ်လို့တော့ကျွန်တော်မျှော်လင့်ပါရတယ်။ဒီလက် net ကတော့တိတဲ့အတိုင်းပဲအတော်ကိုဈေးကြီးပါတယ်ကျွန်တော်တို့ရေဘော်တစ်တွေတိုးလာတာနဲ့အမျှဒီတောင်လာရေးတက်ဖွဲ့တိုင်းမှာဒီလက် net ဝယ်ယူရေးလက် net ရရှိရေးကအတော်လေးကိုအမှန်တမှသူကျွန်တော်တို့ဒီစိန်ကမ္ဘူတျာဖြစ်တယ်လို့တော့ကျွန်တော်ဒီမှာပြောချင်ပါရတယ်။ မြန်မာမှာပြောနေတာကတော့ကျွန်တော်တို့ဒီတွန်လိုင်းရဲ့တပ်တွေဘက်မှာအင်အားတွေတိုးလာတာနဲ့အများဒီတွန်လိုင်းအရှင်ဟုံကဘောเนาะဒီဒီတိုက်ပွဲတွေခေါ်ဆောင်မှုကလည်းတစ်ပြေးပြေးနဲ့မြားလာမှာဖြစ်တယ်ပြည်သူတွေအနေနဲ့လည်းဒီစစ်ဘေးစစ်တမ်းကြောင့်ကျွန်တော်တို့ဒုက္ခတွေအရင်ကထက်ပိုမိုကြုံရရှိတယ်လို့တော့ပြောခြင်းတယ်ဒါဗိမဲ့ဒီစစ်အာဏာရှင်ကျွန်တော်တို့အမြင့်ပြတ် ချေမုံ့ဖို့အတွက်နောင်လာမယ့်ဒီအနာကမျိုးဆက်သစ်တွေဒီလိုကျွန်တော်တို့လိုဒီစစ်ဘေးစစ်တမ်းကိုနောက်ထပ်ဆက်မခံနိုင်ဖို့အတွက်ကတော့ကျွန်တော်တို့တွန်လမ်းရေးအင်အားစုကိုပြည်သူတရားလုံးကဒီ why one ကူညီပေးကြဖို့လိုတယ်နားလဲပေးဖို့လိုတယ်တကယ်တိုက်နေတဲ့အဖွဲ့တွေကိုကူညီထောက်ပံ့ပေးကြပါဒီနေရာမှာကျွန်တော်ပြောကျင်ပါတယ်ခင်ဗျကျွန်တော်တို့ MSRF ကဒီနှွေးဦးတွန်လမ်းရေးစတင်ပေါ်ပြီးကြာခင်မှာပဲ โอလာပြီးတော့ဒီမြေမွန်ပြည်နယ်တဝန်းမှာပေါ့เนาะအခြားသောတောင်လာရေးမြားနဲ့လက်တွဲပူးပေါင်းပြီးတိုက်ပွဲဖော်ဆောင်ခဲ့တာဆိုလို့ရှိရင်ကျွန်တော်တို့သုံးနှစ်ကြာပဲပြပြပါဘီအဲ့တော့ဒီကျွန်တော်တို့ရဲ့လုံရပေါ်ကိုဂျီနတ်အာရမှုကြီးရှိလာတာ ਨੇ အတူဒီထောက်ပတ်မှုလူလေပို့ပြီးတော့ထောက်ပတ်ပေးနိုင်ဖို့ကျွန်တော်တို့မြစ်တန်ရပ်ခံလုပ်ပါတယ်ပြည်သူတွေ ਨੇ လဲဟိုတတ်နိုင်လို့ရှိရင်ခီးတွားတာတွေကို ဆောင်ရှားကြဖို့နောက်ပြီးတော့ဒီတက်တဲ့နှိမ့်ဆရာမှာမနေကြဖို့တက်ရဲ့လှုပ်ရှားမှုတွေကိုကျွန်တော်တို့ဒီအွန်လိုင်းအဖွဲ့တွေကိုအကြောင်းကြားအသိပေးဖို့ဘောနော်တိတိကြကြအရေးအတွေ့ဒါကဗနစီဘယ်နဲ့ရောက်အဲ့လိုတည်င်းလေးတွေကိုပေးဖို့ဒါမှမဟုတ်လို့ရှိရင်လဲဆိုရှယ်မီဒီယာမှာဒီနံမဲဒီ Facebook ပေါ်ကနေပြီးတော့ဒီနံမဲဝက်နေပေါ့နော်ဒီအကောင့်အတုနဲ့ဟိုဒီလိုတည်င်းပေးတာမျိုးလို အလုတ်ပေးကြပါတောင်လာရေးအဖွဲ့စည်းတွေရဲ့ရဲဘော်တွေထိခိုက်နာမှုရှိလို့ရှင်ဝိုင်းဝန်းကူညီဖေးမကြပါအဲ့ဒါလေးကိုတော့ကျွန်တော်တို့တိုက်တွန်းဟိုလို့ရဲမิตรတရက်ခံလူပါရယ်ခင်ဗျာကျေးဇူးတင်ပါတယ်